ကယ်လီဖိုးနီးယားပြည်နယ်မွန်ရိုဗီယာမြို့ကလူနေရပ်ကွက်အတွင်းမှာဝက်ဝံကြီးတစ်ကောင်ကနေရက်ခန့်လဲ့လဲသွားလာနေခဲ့ပြီးတောက်ကြာနေမနေ့ပိုင်းကမိဈေးပစ်ပေးပြီးတော့ဖမ်းဆီးခဲ့ကြောင်းသိရပါတယ်။အစာလိုက်ရှာနေပုံပေါ်ပြီးမူလတန်းကြောင်အနီးနဲ့လမ်းကြားတွေထဲမှာအမှုမထားသလိုခက်တီတီနဲ့ရှောက်သွားနေတဲ့ဝက်ဝံကြီးကိုလမ်းသွားလမ်းလာတွေကဗီဒီယိုမှတ်တမ်းတင်ရိုက်ကူးခဲ့ကြပါတယ်။လူမှုမီဒီယာအသုံးပြုသူတွေကလည်းဝက်ဝံကြီးနဲ့ဝေးဝေးနေကြဖို့အနားမကပ်ပဲကင်မရာဇွန်းနဲ့ခြေပြီးတော့သာလမ်းကြည့်ဖို့တတိပေးကြပါတယ်။ဝက်ဝံကြီးကိုကြည့်ရတာတော့ဇဝေဇဝါဖြစ်နေတဲ့ပုံပေါ်ပြီးတောင်းကြမ်းခြင်းတော့မရှိပါဘူး။ဝက်ဝံကြီးကိုတူလာယာနေရာကိုပြန်ပို့ဖို့ထိန်းသိမ်းခဲ့ရတာဖြစ်တယ်လို့ကယ်လီဖိုးနီးယားငားနယ်တော်ရိုင်းတရိတ်ဆန်ထိန်းသိမ်းစောက်ရှောက်ရေးဌာနကပြောရေးဆိုခွင့်ရှိသူတဦးကလည်းပြောပါတယ်။အဲ့နောက်ဝက်ဝံကြီးကိုမေးစေးပေးပြီးတော့ထိန်းသိမ်းခဲ့ကြပြီးသူကျက်စားရနေရာကိုပြန်ပို့ဖို့စီစဉ်ခဲ့ကြပါတယ်။ကယ်လီဖိုးနီးယားပြည်နယ်မှာခန့်မှန်းခြေအားဖြင့်ဝက်ဝံနဲ့အကောင်ကြီး3000ကနေ4000ကြားထိရှိတယ်လို့လည်းသိရပါတယ်။